ပါလီမန်ရွေးကောက်ပွဲတွေဟာယူကရိန်းနိုင်ငံဖွံ့ဖြိုးရေးအတွက်အရေးပါတဲ့အဆင့်တစ်ဖြစ်တယ်လို့အမေရိကန်ပြည်ထောင်စုကပြောလိုက်ပါတယ်။တနင်္ဂနွေကကျင်းပတဲ့ရွေးကောက်ပွဲအစောပိုင်းရလဒ်တွေအရအနောက်အုပ်စုလိုလားတဲ့ပါတီတွေအဖွဲ့တွေအသာစီးကြနေကြောင်းတွေ့ရပြီးလက်ရှိသမ္မတပက်ထရိုပိုရိုရှန်ကိုအနေနဲ့ယူကရိန်းနိုင်ငံကိုဥရောပသမဂ္ဂဘက်စီပေါင်းစည်းရေးပို့ပြီးလှုပ်ဆောင်ခွင့်ရလာနိုင်မယ်သဘောရှိပါတယ်။ VOA သတင်းတော်ဇလန်ဆာဟုတ်ရဲ့သတင်းတော်ကိုဦးသံလွင်ထွန်းကပြောပြပါမယ်ခင်ဗျာ။အစောဆုံးထွက်လာတဲ့မဲရလဒ်တွေအရသမ္မတပိုရိုရှန်ကိုရဲ့ပါတီနဲ့ဝန်ကြီးချုပ်အာဆင်ယက်ယာဆန်ယော့တို့ရဲ့ပြည်သူ့တအူပါတီတွေဟာအတိုက်ခံနေတဲ့အပြတ်အသတ်ပို့ပြီးအသာစီးရနေပါတယ်။သူတို့အနေနဲ့ညွန်ပေါင်းအဖွဲ့လည်းဖွဲ့ဝယ်ရှိတာမို့ရာဒါပါလီမန်ထဲမှာအများစုနေရာယူနိုင်မဲ့ပုံပါ။သမ္မတပိုရိုရှန်ကိုကတော့ယူကရိန်းနိုင်ငံကိုဥရောပသမဂ္ဂနဲ့ဝင်ရောက်ခွင့်ပြုရေးအစီအစဉ်တွေကိုအလျင်မြန်လုပ်ဖို့လိုနေပြီလို့နိုင်ငံထဲမှာရောက်ရှိနေတဲ့ဥရောပကိုယ်စားလှယ်တွေကိုတင်းတင်းလာနေကတိုက်တွန်းခဲ့ပါတယ်။ I think that this election was ခုယူကောက်ပွဲဟာယူကရိန်းနိုင်ငံရဲ့ဒီမိုကရေစီရေးပွင့်လင်းမှုနဲ့လွတ်လပ်မှုတွေကိုစမ်းသပ်တဲ့ပွဲတစ်ခုဖြစ်ပါတယ်။အခုလိုအောင်မြင်မှုတွေကြောင့်ဥရောပသမဂ္ဂရဲ့ဝင်ရောက်ခွင့်သဘောတူညီချက်လုပ်နိုင်ဖို့အရှိန်မြင့်တင်ပြီလို့တောင်းဆိုပြရစီ။ဒါဟာအခုလိုအချိန်မှာယူကရိန်းနိုင်ငံကိုဝိုင်းဝန်းထောက်ခံပြီးရဲဆိုတဲ့ပြတ်သားမှုတရားလည်းဖြစ်ပါလိမ့်မယ်။ယူကရိန်းဆိုင်ရာအမေရိကန်သံအမတ်ကြီး Jeffrey Pyatt ကလည်းယူကရိန်းဥရောပသမဂ္ဂဝင်ရောက်နိုင်ရေးကိုထောက်ခံပေးမယ်လို့ဆိုပါရယ်။အခုယူကောက်ပွဲဟာယူကရိန်းနိုင်ငံအတွင်းဒီမိုကရေစီလုပ်ငန်းစဉ်တွေပြန်ပြီးဖြစ်ပေါ်လာနေပြီဆိုတဲ့သမိုင်းမှတ်တိုင်တစ်ခုဖြစ်တယ်လို့သူကပြောပါရယ်။ But it's clear from the exit polls. မယုံပြင်ပစစ်တမ်းတွေရရာဒါပါလီမန်ထဲမှာယူကရိန်းနိုင်ငံရဲ့လုပ်ငန်းဌာနတွေကိုပြုပြင်ပြောင်းလဲပြီးခင်မီအောင်ဆောင်ရွက်နိုင်ရေးအစီအစဉ်တွေကိုထောက်ခံမဲ့သူတွေအများစုရှိလာမဲ့ဆိုတာရှင်းနေပါတယ်။ယူကရိန်းဖွဲ့စည်းပုံအခြေခံဥပဒေနဲ့အညီပြုလုပ်ခဲ့တဲ့ဒီရွေးကောက်ပွဲရလဒ်တွေကိုနိုင်ငံတကာကထောက်ခံပေးသွားမှာဖြစ်တယ်လို့လည်းတာမတ်ကြီး Jeffrey Pyatt ကပြောပါတယ်။ရုရှားနိုင်ငံအနေနဲ့လည်းအသိအမှတ်ပြုတင်တယ်လို့ဆိုပါစေ။ရုရှားအစိုးရအနေနဲ့အခုအချိန်ကိုယူကရိန်းနဲ့ပုံမှန်ဆက်ဆံရေးပြန်လည်ထူထောင်ဖို့အခွင့်အရေးတရအဖြစ်ရယူသင့်ပြီးဒါဘတ်စတန်ခရိုင်းမီးယားကိုဝင်ရောက်ကျူးကျော်ခဲ့လို့ဖြစ်ခဲ့ရတဲ့တင်းမာမှုတွေကိုပြည်လျော့ရေးကိုလည်းစတင်လှုပ်ဆောင်တင်နေပါပြီ။ယူကရိန်းနိုင်ငံကီယက်မြို့တော်မှာအခုနှစ်စာမိုင်းကမတည်ငြိမ်မှုတွေဖြစ်ခဲ့ပြီးရုရှားလိုလာတဲ့သမ္မတဗီကာယာနိုက်ကိုဗစ်ပြုတ်ကျခဲ့ရပြီးတဲ့နောက်ပိုင်းမတ်လတည်းမှာရုရှားကခရိုင်းမီးယားကိုဝင်ရောက်သိမ်းပိုက်ခဲ့တာပါ။ရုရှားနယ်စပ်ယူကရိန်းအရှေ့ပိုင်းမှာလည်းခွဲထွက်ရေးတပုံတွေကိုရုရှားကလှုံ့ဆော်ထောက်ပံ့ပေးနေခဲ့တယ်လို့ဆွတ်ဆွဲခံထားရပါတယ်။အဲဒီဒေသတွေမှာယူကရိန်းအစိုးရနဲ့ရုရှားလိုလာတဲ့ခွဲထွက်ရေးတပုံတွေအကြားတိုက်ပွဲတွေကြောင့်လူပေါင်း 3,800 လောက်ဖြေကျေခဲ့ပါတယ်။ Ukraine cannot change its geography. Ukraine နဲ့သူရဲ့ပထဝီအနေနဲ့ပြောင်းလဲပြစ်လို့မရနိုင်ပါဘူး။လက်ရှိနေရာမှာပဲရုရှားနိုင်ငံနဲ့ပြည်လဲသင်းသင်းပြီးတည်ငြိမ်တဲ့နိုင်ငံဖြစ်ဖို့လိုပါတယ်။ကျွန်တော်သိသမျှလက်ရှိအစိုးရခေါင်းဆောင်တွေအနေနဲ့လည်းရုရှားနဲ့ပြည်လဲဖို့လိုလားနေကြတာဖြစ်ပါတယ်။ Ukraine နိုင်ငံထဲမှာအဂရိလိုက်စားမှုတိုက်ဖြတ်ရေးဥပဒေတရထုတ်ပြန်ခဲ့တာဟာပြည်ပြင်ပြောင်းလဲရေးတွေကိုထိရောက်စွာလုပ်နိုင်ရေးအတွက်အရေးပါတာမှုကြိုးဆိုကြောင်းတာမတ်ကြီးပါရက်ကပြောပါတယ်။အမေရိကန်နဲ့ဥရောပသမဂ္ဂကနည်းပညာနဲ့လိုအပ်တာတွေကိုကူညီပေးသွားမှာဖြစ်တယ်လို့ယူကရိန်းနိုင်ငံဘက်ကလည်းကို့စွမ်းအားရှိသလောက်စွမ်းကုန်ဆောင်ရွက်သွားရမှာဖြစ်တယ်လို့သူကတိုက်တွန်းခဲ့ပါတယ်ခင်ဗျာ။